ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူထွေးစက်ခါရေးသားတဲ့ညာနန်းရှင်ရဲ့ဖိုးဝင်မာသောမိစ္ဆာရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မမျော်လင့်မင်းရှင်မေတယောက်တည်ဆုံသွားပြီးနောက်မှာတော့ဧကန်းမှာမိုးကြော်တင်ထားတဲ့ဖိုးဝင်ရုပ်ကိုဘသူမှမထီရဲမတွေ့ရတော့ဘူး။ပဝါနာတစ်ခုနဲ့ပတ်ထားတာကြောင့်တသက်ကွက်ကွက်တော့မမြင်ရ။အဲ့လိုမမြင်ရပေမဲ့စမ်းကြတဲ့အဖြစ်ပြက်တွေကတော့ဖြစ်ပြန်နေလေ။တညာအောက်ဖက်ကဝန်းခန်းနဲ့အတန်ကြာတာကြောင့်ဆင်းကြည့်ရခါကျန်းပြစ်ပေါ်မှာပြန့်ကျန်းနေတဲ့ကြွေစားတွေကိုတွေ့မြင်ရတယ်။တခြားမဟုတ်မေရီချိုလက်ဆောင်ရလာတဲ့ကြွေသားနဲ့ပြုတ်လုထားတဲ့မိမရုပ်ထုတစ်ခုထိုနေရာနဲ့မနေမဝေးစင်ပေါ်တင်ထားရနေအောက်ကိုပြုတ်ကြပြီးတစားစီဖြစ်သွားတာ။လယ်ပင်ပြက်နေတဲ့နေရာမှာသွေးစားလိုလိုထင်နေရကြောင့်ယူကြည့်တဲ့အခါမှာဆေးရောင်တစ်ခုသာဖြစ်နေပြီးပြက်နေတဲ့လယ်ပင်နေရာမှာတော့လက်ငါးချောင်းရလိုလိုတွေ့လိုက်ကြရတယ်။တညာမှာလည်းညအချိန်အပေါက်တစ်ခုကနေအိမ်ထဲရောက်နေတဲ့ကြောင်တကောင်မှာဖုံဝင်ရောက်အနေရောက်တဲ့အခါကြောင်ရွံ့စရာမြင်ကွင်းတစ်ခုတွေ့ပုံရတယ်။အိမ်ထဲကပြန်ထွက်ပြီးစူးစမ်းတယ်။တိုးတော့ဘလို့မှထွက်ပေါက်မတွေ့တော့တာကြောင်လက်တဲ့ကြောင်អော်ပြီးအန်ကဲနဲ့မှပဲပတ်ပြေးနေတော့တယ်။ကြောင်អော်တန်ကြားတော့လေအချိန်မတော်ကြီးဖြစ်နေရကြောင်ဘသူမှထမကြည့်ရတာ။နောက်တနေ့မနက်မိုးလင်းတော့မှတန်ရှိလို့ဖို့သွားတဲ့အိမ်ပေါ်မျိုးသမီးတယောက်ကရုပ်ထုတင်ထားတဲ့စကွဲရှိမှတေဆုံးနေတဲ့ကြောင်တကောင်တွေ့ရနေတယ်။တနေ့မှာတော့အလုတ်ကိစ္စရှိရကြတော့ခဏောင်တို့ဘက်ကိုခရီးထွက်ရလေ။အစင်မပြေ၂ရက်၃ရက်ကြာမယ်လို့အင်အားလူတွေကိုပြောထားခဲ့။မိုးကြော်ခရီးထွက်သွားတဲ့အခါမှာတော့ပက်ထရစ်နဲ့မေရီချိုတို့မှလွတ်လပ်ခွင့်ရသွားကြတယ်။၂ရက်၃ရက်တော့လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်နေရတော့မယ်လို့ကြေညာနေကြတယ်။သူတို့နှစ်ယောက်အခြေအနေကိုတစ်စိတ်တစ်ဆောင်သိကြတဲ့အိမ်မှာကြံခဲ့သူတွေကလည်းထားရနေဆေးရသွားဘဝအလုတ်သမားတွေဖြစ်တာကြောင့်ဘာမှမပြောဘဲမိုးကြော်အတွက်စိတ်မကောင်းဖြစ်နေကြတယ်။အဲ့လိုမကြေမနက်ဖြစ်နေသူတွေထဲမှာခြံစောက်အလုတ်လုပ်တဲ့ကိုထွန်းခါလည်းအပါအဝင်ဖြစ်တယ်။ကိုထွန်းခါမှာဦးဆက်ပူကြောင့်ရှိစဉ်ကလေးကထိုအိမ်ကိုရောက်ခဲ့သူဖြစ်ပြီးတစ္ဆာရှိရဲ့လူယုံတော်တရား။မိဘတွေမရှိရောနောက်ပိုင်းမိုးကြော်ကဘာမှမလုပ်တတ်မကင်တန်းနဲ့စီးပွားပြတ်ပြီးမဲ့ထိုအိမ်မှာပဲဆက်နေကြတယ်။အိမ်နောက်မေရီချိုကမောင်တဝင်းခွဲတော်တယ်လို့ဆိုပြီးပက်ထရစ်ကိုအိမ်ပေါ်မှာခေါ်ထားတယ်။စီးပွားပြတ်သွားပြီးနောက်ပိုင်းမိုးကြော်ကအိမ်မှာရှိရဲမသိမရှိပဲအပြင်သွားနေလေ啊မေရီချိုးအတွက်တော့အကြိုက်တွေ့နေတော့တယ်၎င်းတို့နှစ်ယောက်ဖောက်ပြန်နေအောင်မိုးကြော်ကမသိပြီမဲအိမ်မှာကြံနေတဲ့ကိုထွန်းခါအပါဝင်အခြားအလုပ်သမားတွေကသိကြတယ်အဲဒါကြောင့်မိုးကြော်အတွက်မကြေမနက်ဖြစ်ကြပြီမဲဘာမှမတတ်နိုင်အိမ်ကြီးပေါ်မှာမေရီချိုးနဲ့ပက်ထရစ်တို့ကြံခဲ့ကြတယ်ထမင်းချက်လင်မရနဲ့အိမ်ပေါ်မှလေတို့ဟာအောက်ထပ်နောက်ဖက်အဆောင်တွေမှာနေကြတာကြောင့်အိမ်အပေါ်တကအကြောင်းတွေကိုမသိကြမိုးကြော်ခရီးသွားပြီးနှစ်ရက်မြောက်တဲ့နေ့ညအချိန်မှာတော့အိမ်ပေါ်တက်ကနေဆူဆူဝါးအတန်တွေပေါ်ထွက်လာတယ်။ထို့အတန်တွေကြာရပြီမဲ့ဘသူမှအိမ်ပေါ်မတက်ရဲကြ။နောက်တော့ထို့အကြောင်းဘုဒ္ဓထောင်ကက်တယ်ကိုတွားရောက်တည်ပြီးလာရ။စုံတော့ကြော်စွာစားပလင်းမင်းတင်နဲ့ပလက်အချိုလိုက်လာကြတယ်။အပေါ်တက်တက်ပြီးအိမ်ခန်းတွေဖွင့်ကြည့်တော့မိုးကြော်အိတ်တဲ့အခန်းထဲမှာဘာမှမတွေ့ရ။ပက်ထရစ်အတွက်ပေးထားတဲ့အခန်းထဲမှာလည်းဘသူမှမရှိ။နောက်ဆုံးမေရီဆိုအိတ်ခန်းဖွင့်ကြည့်ရတဲ့အခါမှာတော့ထိတ်လန့်စရာမြင်ကွင်းကိုတွေ့မြင်ကြရတယ်။မေရီချိုအိတ်တက်ခရင်ပေါ်မှာမေရီချိုကပါလာတဲ့ညဝဲအင်ကြီးဖျို့ဖျဲနဲ့ပက်လက်အနေထားနဲ့ရှိနေတယ်။သို့တော့ပဇက်အဟောင်းသားနဲ့ညီတက်နေတယ်။စုံတော့ကြော်စွာစစ်ကြည့်တော့အသက်ရှင်နေသေးတယ်။ကတင်ပေးတန်းပြင်ပေါ်မှာတော့မှောက်ရဲ့အနေထားနဲ့လူတယောက်ရှိနေတယ်။ပက်ထရစ်ပဲဖြစ်တယ်။တကူလုံးအဝတ်မရှိပဲကြော်ပြင်ပေါ်မှာဒဏ်ရာချိုးရှိနေပြီးထိုဒဏ်ရာသွေးတွေထွက်နေပြီးကြံခင်းပေါ်စီးကြနေတယ်။စုံတော့ကြော်စွာအနာမထိုင်ပြီးစမ်းကြည့်ရတဲ့အခါမှာအသက်မရှိပဲတိတ်ဆုံးနေအောင်တွေ့ရတယ်။ဒန်ယာရီကိုစစ်ကြည့်ရတဲ့အခါမှာတော့ချွန်ထက်တဲ့လက်သေးတို့မဟုတ်လက်နဲ့တကုတ်ကုတ်နဲ့ကုတ်ချစ်ထားတဲ့ဒန်ယာရီဖြစ်တာကိုတွေ့ရတယ်။ထို့နောက်မှာတော့စားပလင်းမင်းတင်တဲ့ပလေးတို့ဟာတိတ်ဆုံးနေတဲ့အလောင်းစစ်ဆေးနေကြခြင်း။စုံတော့ကြော်စွာထိုအိမ်မှာရှိတဲ့လူအလုံးခေါ်ယူစစ်ဆေးရတယ်။တိတ်သွားတဲ့သူကဘာတူလဲ။သူကဟိုအမျိုးသမီးနဲ့ဘလို့ပတ်သက်တာလဲ။ပက်ထရစ်ပါမောင်ဝင်းခွဲတော်ရဲ့လို့တော့ပြောတင်ကြပါတယ်။ဒါဖြင့်သူနဲ့ပတ်သက်ပြီးတိတ်တမျှပြောပြပါ။ဟိုအမျိုးသမီးကကျွန်တော်တို့ဆရာကိုမိုးကျော်ရဲ့မိန်းမပါ။သူ့နာမည်ကမေရီချိုလို့ခေါ်တယ်။သူကပက်ထရစ်ကိုမောင်ဝင်းခွဲတော်ရဲ့ဆိုပြီးအိမ်ပေါ်မှာခေါ်ထားတာပါ။အဲ့လောက်ပြောရုံနဲ့ပဲစုံတော့ကျော်စွာအခြေအနေကိုသဘောပေါက်သွားတယ်။သူ့ယောက်ျားမိုးကျော်ကအခုဖဲသွားလဲ။အလုပ်ကိစ္စနဲ့ခဏောင်တိုးပတ်သွားတာတရက်နှစ်ရက်ရှိပါပြီ။ထိုအမှုမျိုးကမကြာခဏတွေ့ရတဲ့အမှုမျိုးဖြစ်တယ်။မိမဖြစ်တော့အခြားတယောက်နဲ့ဖောက်ပြန်နေတာကိုရှင်းမိရခါမှာတော့လက်ပူးလက်ချက်ဖမ်းပြီးပို့ဥပဒ်တံမြင်နဲ့မသိဟန်ပြုဖို့အခြားနေအောင်ခရီးထွက်ပေါ်ရတယ်။နောက်မှတိတ်တဆိတ်ပြန်ရောက်လာပြီ
လပူလက်ချက်ဖမ်းပြီးကြာကူလေးကောင်တက်ချင်တက်ဒါမှမဟုတ်ကြာကူလေးကောင်နဲ့တစ္ဆာမရှိရမိမာပါနှစ်ယောက်စလုံးတက်ပြစ်တဲ့အမှုမျိုးမကြာခဏတွေ့ရလေအဲအားကြောင့်အိမ်မှာရှိတဲ့လူလေးယောက်တို့လိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်ခြင်းအခြားအထောက်အထားတဲလုံစာတွေရှောက်ခွေးကြည့်ခြင်းစတဲ့စုံထောက်တယောက်ပြုလုပ်ရမယ့်ကိစ္စတို့တေချာစွာပြုလုပ်ပြီးရနောက်တတိမိနေရဲ့မိဝီချို့ဆေးရုံပို့ခြင်းတေဆုံးနေတဲ့ပက်ထရစ်အလောင်းဆရာဝန်စစ်ချက်ယူဖို့တက်ဆိုင်ရာနေရာတွေပို့ခြင်းတွေပြုလုပ်ကြလေအိမ်ကြီးပေါ်မှာကြောက်စရာကောင်းတဲ့လူသမုတ်တကူဖြစ်ခဲ့ပြီးနောက်တနေ့မိုးကြော်ပြန်ရောက်လာတယ်။သူ့အိမ်ပြန်ရောက်ပြီးမရှိမနောက်မှာပဲသူ့အိမ်ရှိကိုလင်ရိုဘာကားတစ်စီးရက်ပြီးစုံထောက်ကြော်စာလိုရောက်လာတယ်။မိုးကြော်ကအခင်းမှာပဲလက်ခံတွေ့ဆုံးလေ။ကိုမိုးကြော်မဟုတ်လား။ခမရခရီးသွားနေတော့ဒီမှာဖြစ်ခဲ့တဲ့အကြောင်းမျိုးသိပြီးလောက်ပြီးထင်ပါရဲ့။ဒီကအလို့သမားတွေပြပြလို့တော့တည်တင်းတလောက်တော့သိပြီးပါပြီ။သိဆုံးတဲ့သူကပက်ထရစ်ဆိုတာမှန်ပါသလား။ तू ကဘယ်လိုကြောင့်အိမ်ပေါ်ရောက်နေရလဲ။မှန်ပါတယ်။မေရီချိုကသူ့မောင်ဆိုပြီးခေါ်တင်ထားတာပဲ။ခမရအောင် तू ရောက်နေအောင်သဘောတူခဲ့လား။ပြောမရမယ့်အတူတူကြည့်နေရတဲ့သဘောပါပဲ။မိုးကြော်ပြောနေတဲ့အတန်ကိုမကြိမ်မက်မှုတွေရောက်လာလေ။ဒီအိမ်မှာအမှုခင်းဖြစ်နေတဲ့အချိန်မှာခမရဘက်မှာရှိနေတယ်ပဲ။ညာတော့ခဏတို့မှာပဲအိတ်ကြရဲ။ခုမနက်ပိုင်းမှာရန်ကုန်ပြန်လာတာခမရနဲ့အတူတူဘသူတွေရှိနေကြတယ်လဲကျွန်တော်နဲ့အလုပ်ဆက်တူလုပ်ဖို့တိုင်ပင်ထားတဲ့ဆက်သက်သေးဦးထွန်းရှင်ဆက်စရေးမောင်ခင်နဲ့အခြားလူသမားတွေလည်းရှိနေကြပါရဲ့မနက်ပိုင်းမှာခဏတော့တန်မန်နဲ့ပြန်လာတော့လိုက်ပို့ပေးတဲ့တန်မန်သမားကိုစစ်မေးကြည့်နိုင်ပါတယ်အရင်ကဒီအိမ်မှာဘလို့ထူးခြားတာတွေရောရှိခဲ့သေးလဲဟိုလာပိုင်းလောက်ကတော့ရင်မေးဆိုတဲ့အိမ်ပေါ်တောင်တည်ဆုံသွားတယ်မိုးကြော်ကရင်မေတည်ဆုံးတဲ့အကြောင်းတွေကိုပြန်ပြောပြလိုက်တယ်။သူဘာကြောင့်တည်ရလို့ခမရထင်လဲ။ကျွန်တော်တော့ဘာမှမသိပါဘူး။ကောင်းပြီလေခမရနဲ့ခဏတို့အတူသွားတဲ့လူတွေလိမ့်စာကိုသိလား။သိရင်ကျွန်တော်ပေးပါ။မိုးကြော်ကမဆိုင်မတော်ပဲဖောင်တိန်နဲ့စာရွက်ကိုယူပြီးဦးထွန်းရှင်တို့လိမ့်စာကိုရေးပေးလိုက်တယ်။နည်းနည်းတော့ထပ်မေးပြစေ။မေရီဆိုနဲ့ပက်ထရစ်တို့မောင်နှမတော်ဆက်တယ်လို့ပြောတာရောခမရယုံလား။သိတော့မယုံပါဘူး။ခမရအတွက်ယောက်ျားချင်းကိုချင်းစားပါလေကိုမိုးကျော်ခမရခန့်စားရမယ်ခန့်စားချက်တွေကိုလည်းသဘောပေါက်တယ်အခုလိုဖြစ်သွားတော့ဘလို့ခန့်စားရမလဲသူ့အကြောင်းနဲ့သူဖြစ်တာလို့ပဲယူဆပါတယ်ခမရမိမမေရီဆိုနဲ့ပတ်သက်ပြီးတော့ဘလို့သဘောထားလဲသစ္စာမရှိရဲ့မိမတယောက်ကိုတော့ဘလို့နည်းနည်းဖြစ်ဖြစ်ခွင့်မလွတ်နိုင်ပါဘူးလွတ်တွဲဖြုတ်ဖို့ပဲရှိပါတော့တယ်လို့အန်ကျိတ်ထားရင်မချစ်တင်ကအတန်မျိုးနဲ့ပြောတယ်အခုလိုပြပြကျေးဇူးတင်ပါတယ်ကိုမိုးကျော်လူတက်တရခံမပေါ်သေးတဲ့အချိန်မှာတော့မင်းမြန်စီအရှင်မင်းမြန်လို့ရအောင်ကိုမိုးကျော်ဘဲမှမသွားပဲနေပြီပါမိုးကျော်ကခေါင်းညိပြတဲ့အခါစုံထောက်ကျော်စားတော့လေထိုနေရာနဲ့မိုးကျော်လိမ့်စာပေးလိုက်တဲ့ဆန်ဆက်ပါရှင်နေရေကိုတွားရောက်တွေ့ဆုံမင်းမြန်တဲ့အခါမှာတော့ထိုညမိုးကျော်နဲ့အတူခဏတို့ဘက်မှာရှိနေကြောင်းပြောပြတယ်အာနဲ့ခဏတို့ကပြန်လာတဲ့အခါမှာတော့မေရီချိုရှိနေတဲ့စီအောင်သွားလေတယ်သူတို့ရောက်သွားတဲ့အခါမှာမေရီချိုကတတိယနေပြီသူမမိခင်နဲ့အခြားတယောက်နှစ်ယောက်လည်းရှိကြတယ်သူတို့ရောက်သွားတော့အခြားသူတွေအခန်းပြုံထွက်ခါမီစစ်ချက်ယူရပြန်တယ်။တိတ်ဆုံးသွားတဲ့ပက်ထရစ်ကခမည်းနဲ့ဘလို့တော်ဆက်တယ်လဲ။ထို့အခါဘာမှမပြောဘဲခေါင်းငုံငုံနေတယ်။ကျမမှားခဲ့ပါတယ်ရှင်။ပက်ထရစ်ကိုဘယ်သူတတ်တာလဲ။အဲ့ဒီညသူ့ခန်းရောက်လာတယ်။ကျမနဲ့အတူတူရှိနေတော့မှတကူလုံးအဝင်းနဲ့ခြုံထားတဲ့လူမကြီးနောက်ကရောက်လာပြီ။သူ့ကိုတတ်သွားတာပါပဲ။ဘယ်သူမှတော့မသိလိုက်ရပါဘူး။အရင်ကရောအခုလိုအဖြစ်မျိုးတွေရှိခဲ့လားအိမ်ပေါ်မှာလေးတည်တော့ကလည်းအခုလိုဖြစ်ပြီးတည်ရပဲဟိုလာပိုင်းတော့ကကိုမိုးကျော်ကအိမ်ကိုကြောက်စရာကောင်းတဲ့အယုတ်တယုတ်ယူလာခဲ့တယ်။ကျမလည်းမသိပါဘူးကြောက်စရာကောင်းတဲ့အယုတ်တယုတ်ပဲအဲ့ဒီယုတ်ရောက်လာပြီးအိမ်ပေါ်မှာလေးတည်သွားတာပဲဒီအယုတ်ကတတ်တယ်လို့ပြောချင်တာလားကြောက်စရာကောင်းလို့ဘယ်လိုပြောရမလဲမသိတော့ပါဘူးလို့ငိုပြီးပြောနေရကြတော့စက်မမေတော့ပဲဆေးရုံကပြန်ထွက်လာတယ်ညနေပိုင်းအချိန်လောက်မှာမိုးကျော်နေတဲ့အိမ်ကိုဧည့်သည်နှစ်ယောက်ရောက်လာကြတယ်။နီမောင်နဲ့ဥပန်ကောင်းတို့ပဲဖြစ်တယ်။ဒီကနေ့ဂျာနယ်နဲ့တတင်းစာတွေမှာဒီအိမ်ရလူတက်မှုအကြောင်းတွေတွေ့ရတယ်။ဟုတ်ပါတယ်ပလိတ်တွေကတော့ကျွန်တော်တက်တယ်လို့ပဲတန်တရားရှိနေကြတယ်။ဒါတော့သူတို့အလုပ်သူတို့လုပ်ကြတာပဲလေ။ကိုဘက်ကမှန်နေဘာမှစိုးရင်စရာမရှိပါဘူး။မိုးကျော်ကတပြင်းတစ်ချက်ချလိုက်တယ်။ထို့အခါဥပန်ကောင်းကပြောတယ်မိုးကျော်ရဲ့ကံကြမ္မာလှဲပန်းကမင်းကိုဟိုးအောက်ဆုံးရအောင်ပို့ထားပြီးမှာပဲဒီထက်ဆက်ပြီးအောက်ရောက်စရာမှမရှိတော့တာဘာပူစရာရှိလဲ
mean, so young, yeah, do that. Bet it's an opium, so we saw in the era. Dima a so's only pibby, not a so's ya, palma machino. Say that damn in a loop, a be. Good day, maro, zonobima, a party of a sheep by. Don't a man, ni maung it. Do I say every man, show dabby, say talk on it to the obey, lo miss a beer. Mozo and ni maung, Jimmy, come here, yally. Tane may hope again, well, I shall go, pama tally. A pap, lo dinial. Namale, dinan any wish ya boga. A good nala di gay sabe. Men pisses in our pibby be soe. Di a yoga, men let him at thy taloma pibu. Dota meal to copy lame. A power of the nominaro bow, said no you lami by. Nays am all, me and Palo divi, Palo you at an at doorway lale. She read a garro, the no, say sing a go sing a piano lonely at the real. The naming at Tokayo Jazzy Genovalu, a man I be yally. A cool men pisses and little pibby mahola. Tabi met di a down euro, but do mamma dizine. Men be yale, but do my young jija mamma hobu. Dota betanari, bobby miala lame. Depot when you got me let him at that hallo meow. Do neow, bien bobiame. Mozo, do jenna po when you go shulabi, Ubanga, bien billy. To a tema, sound out your sire lally. Ubanga, mineca, shinny came in and made city of a man, no sally. A pane do yamel, timetau ya, a kulu ascended doya, bobby ascended doarabo. Di yo tao, the nea tatinza gelu, do ya la ram hola. My mare. Giaro, a dot of siagone, below a yomule a pa. So di poe o lucore. Poe margello, we sabo a me obe, a good dot siagone, me sabo a yoni abe. Tapia, do you two are a son that is shinio, ma bono, so dot josa, do lu yao semi lade. Eh, she didn't allow dot she by. Tabi met me tinta lu di out the nine on your mahopu. ဝိစာစောကြီးရတဆင်းရနေနောက်တဆင်းတက်တော်မယ်ဆိုရင်နောက်ဆုံးမှာထုံကူကြရတယ်တချို့ကလည်းဝိစာစကားနဲ့ဖိုးဝင်နေလို့ပြောကြတယ်ကြားဘူးတယ်မဟုတ်လားအဲ့လိုဖိုးဝင်နေကမှာသူတို့ကိစ္စမအောင်မြင်အောင်အနောက်ရှက်တွေအများကြီးရောက်လာပြီးတော့ဖြက်စီးကြတယ်ဖိုးဝင်နေတဲ့တာရဲ့ကရှင်ကတော့သူကိစ္စမအောင်မြင်ချင်းဘာမှပြန်မလုပ်နိုင်ဘူးသူတို့ကိုစားကောက်ပေးပြီးရွှေကြီးစိတ်ချရတဲ့သူမျိုးရှားရတာပေါ့သ
မူလအခြေအနေထက်ပိုပြီးတိတ်ထိတ်ဆွမ်းအမြင်နဲ့ဝိဆာပေါ်အောင်ရောက်ကြရတယ်။သူတို့အောင်မြင်သွားရင်ဆောက်ရှောက်ပြီးရဲ့တပည့်ကိုလည်းမှားဆကြတယ်။ဟုတ်ကဲ့ပါနားလဲပါပြီပါ။ဥပန်ကောင်းလဲဖုံဝင်ရုပ်ကိုအဝင်းနဲ့ပတ်ပြီးလွယ်အိတ်ထဲကိုထည့်ပြီးနေမောင်နဲ့အတူအပြင်ကိုပြန်ထွက်လာခဲ့ကြလေရော။အခုတလောနေမောင်တယောက်မှအားလက်အောင်ရှိနေလေ။နေမအညမအားတမန်ခတ်နေရတာကြောင့်တော့မဟုတ်။ဥပန်ကောင်းနဲ့အတူသွားပြီးသူစေခန်းသမျှအလုပ်တွေကိုလုပ်နေရတာကြောင့်ကတိုးတမန်တော်မှန်မှန်မခန့်နိုင်အောင်ဖြစ်နေတယ်။ဒီနေ့နေ့နေပိုင်းအချိန်မှာရှင်ကုံဘက်ကပြန်လာပြီးအိမ်ပြန်ရောက်ရုံရှိသေးတယ်။သူ့အိမ်ကိုအမျိုးသမီးနှစ်ယောက်ရောက်လာတယ်။ညာတင်းကျူနဲ့အခြားအဖော်တယောက်ဖြစ်တယ်။ညာတင်းကျူပါလား။ညာတင်းကျူကခေါင်းငိမ့်ပြပြီးအိမ်ထဲဝင်လာတဲ့အခါကြောက်ပြတလဲနဲ့နေရာထိုင်ခင်းပေးတယ်။နေအလုပ်ကပြန်လာပြီလား။ဟုတ်တယ်နေပါကဲဆာရောက်လာတယ်။အမေလွတ်လိုက်လို့ဟေဟိုဘက်သွားရင်လည်းကျုံလို့နေစီဝင်လာတာညာတင်းစုကတော့ကောင်းကောင်းပြောတယ်သို့တော်နေမောင်ကသူ့ဘက်ကပြက်ကွက်နေရကြောင့်စိတ်ထဲမှာမလုံမလဲဖြစ်နေတယ်ငါလည်းဒီရက်ထဲမှာအလုပ်သိမ့်မစင်နိုင်ဘူးဒါကြောင့်အတော်စီတော့မလာနိုင်ဘူးနေဒီနာကုန်လောက်ဆိုရင်တော့ပေးစရာလေးပဲအဆင်ပြေမယ်မဟုတ်လားအမေကတော်ရုံတင့်ရုံတောင်းတီးမခံတတ်လေတော့တော်ကြငါသဘောပတ်ပါတယ်ညာတင်းစုလာကုန်လောက်မှာတော့အလုံးမှန်အောင်စင်ပြီရှားတဲ့ငွေကိုအားလုံးဆက်ပါမယ်လို့ဖြတိပေးလိုက်တယ်။မြတ်သိန်းစုကတော့နေမအောင်ကြည့်ပြီးစိတ်မကောင်းဖြစ်နေပုံရတယ်။ငါနင့်ကိုနားလဲပါတယ်မြတ်သိန်းစု။နင့်အပေါ်မှာလည်းဘလို့မှမထင်ပါဘူး။ငါဘက်ကကြေပေါ်အောင်လုပ်ပေးမှာပါလို့ပြောလိုက်တော့မှမြတ်သိန်းစုကိုပြန်သွားကြလေ။မြတ်သိန်းစုကိုပြန်သွားပြီမဲ့နေမမှာစိတ်တက်ထိတ်ထိတ်နဲ့ကြံ့ခဲ့လေ။လာကုံရဲ့ရောက်ဖို့ကလည်းမဝေးလာတော့ပဲ။ပေးစရာကြံတဲ့အကျွေးကအတိုးရောအရင်မှအတော်များနေတယ်။အခုလိုအလုံးမစင်ရတဲ့ရက်တွေများလာပြီ။ငွေမရတဲ့အခါမှာတော့အတိုးရောအရင်မှတက်နေတာဖြစ်ပြီးတော့တယ်။ညီမလည်းဒီလိုအစင်မပြေဖြစ်နေရအောင်အသက်ရွယ်ကြီးရဲ့မိဘတွေကိုစိတ်ဆင်းရဲကိုဆင်းရဲဖြစ်မှာဆိုတာကြောင့်အတိမပေးပေး။ညီဦးဘအချိန်မှာတော့ညစာစားပြီးမှတယောက်တည်းအပြင်ထွက်ထိုင်နေစဉ်သူ့ရှိရာကိုရှောက်လာတဲ့တက်တန်တကုတ်ကိုလမ်းမြင်ရတယ်။သူ့
ตัวเอเชียมาเชียก็เปียบมาทานี่อาเปียชัวตาเดียวลานี่ลุทิ้งลายมีมันนี่มาวิ่งยาวลานออกมามาเข้ามันตีใหญ่ทุกตัวมาอัตตังอาเซจอกันชีวิตขี้วิ่งลากันให้เนี่ยลุเอจีจะลองเลยได้เลยนี่มาทานี่เราเว้นอ่ะเชิดดอกขวดดาวดาวเลยนี่มาว่าเลยก็เปียบมาเนี่ยเบบีเชิดดอกขวดไปเลยเดจีสุดเดนไล่ดากว่ากูไม่ตีเอเชียกูไม่ตีเอเดียดามีอะไรอ่ะก็คักเฮาเลยอู้เพื่อเอเยก็ลาลาบาลเลย อากูเพื่อตัวมาเลยเช่นนั้นไม่ใช่หรอเนี่ยบ้ากันลาเกียบ้าเอาปีเอาอย่างเลยแต่ข้ามาไม่เอากูบ้างงั้นเงี้ยก็เรียกกล้วยกว่าตัวเองน้ำมันเป็นกล้วยเดียวเชียงกูจะพักกันอยู่อะไรมาเนี่ยลูกตัดใจเนี่ยลาชาลาบ้าเนี่ยไม่อยากไปดูเนี่ยบ้าเลยเนี่ยเนี่ยเชียงบ้าเลยนี่มันเสียดีมาอัดตัวเองเอาตัวเองอุปนิสัยเนี่ยเนี่ยเชียงสุดเอ็มยูมาจากขนาดจานี่อาจจะเสียเทมาตีอากูเคยเดียร์เลย ยานเนี่ยชอบไล่ชาเนียตีอะไรเนี่ยไม่จู้ไปพิลิมาแล้วเอ้อตัวเองจะเปลี่ยนอะไรไม่เอาจามีอาจ้าบุรุษละมาวิไม่จามีเปล่าแต่เด็กอัตยาจ้าท่าสวยเนาะที่เอี่ยมาตุ้ยชิมาว่าเกลือทับอยู่เลยอาจารย์ไม่ได้มีมือเปลี่ยนท่าเลยพี่เจมพี่มาว่ากูอาจจะไม่ชอบพม่าเนี่ยเจมไม่สกุลท่าเลยที่เอี่ยมาอัตยาจ้าไม่ชอบพม่าเดียวไม่น่ามาตีได้เปล่า อาสุเลยเช่นนั้นแต่ไม่ชอบลูกที่มาเป็นหน้าเดบีมันนั่นเลยมาแบบขี้สบายละที่รู้สึกเลยเจ้าตัวโบวี่เอเซนบีราบอลุบอยู่เลยนี่มาว่าทุกๆเซนเซนแบบย้อนเลยไม่ย้อนเลยขี้เดียวจีแต่ส่งตะโคตรเดียดด้วยลุงแกลาไปแล้วก็ละมูดอยู่อ่ะพูมาโนเอลขี้เดียวเดียวเฉาเลยลุงเซนเซนมาหอบไปวิสาเดียวพี่เนียน่าจะพูมาโนติดสับยาจาราจ้าพูเวน่ามาเอาเงี้ยไม่สับว่าย้อนตัวแกอ่ะคุยย้อนเลยขี้เดียมาเลย ที่เราทุกๆเส้นเส้นที่มันน่ารู้สิ่งที่อาจจะไม่มีเจ้าหน้าแม่อุติบาลูกเข้าไปอันนี้เป็นมาหรอแทนดอริเนลเลียมีอดอมยามยาปันใส่ได้หรอสีบ่ายอดอริเฉาเลยเจ้าหน้ามามีบ่ายตะบอมาดูเรตุเนชูไม่รู้มีบ่ายเสียมีเรียส่งไปไล่ด่านเลยสิ่งน่าบีรออ้าวเอเชียยาวละอ่ะอากูรอรู้จริงมีบ่ายเลยไม่ชีรอบ่าวเจ้าตัวมาเลยเสียมีตาเจียมยามไม่ชีรอตุเส้นยาดูขานี้ด้านไหนแต่เนี่ยกูยี่ปียาวนุไล่ชาเนียบ่า ก็มาเลยพี่จะนอนไหนเนี่ยนี่มามาเมนจี้อ่ะเสียงยังเป็นไม่ชัวร์ตาปนอยาไปท่านเนี่ยงานนั้นเสร็จเลยไหมจ้าบุเรมาเฮาละจ้าบุตลอดชีไปจ้าบุเรสุราเลยสบายดีกว่าจ้าบุราบะตัวประมาณชีเรสุราจะนอนมาตีบ่ะงานนั้นเสร็จประมาณชีเรสุรามาเปลี่ยนเจนเลยนี่บาลีเปลี่ยนตัวตัวช่างด้วยสวยสักกระปงโลเบแต่พี่เป็นไรใช่เนาะแต่ไม่อยากตัวยามาบ่ะ ท่านเองอาทิตย์ที่แล้วเคยอ่ะไม่เอาอะไรเข้าใจเนี่ยแต่คุกอาเซียนมาเปลี่ยนเป็นอย่างไรลูกสกาอาซาบิโอเลยที่รู้ว่าแบบยาจะนอนรู้สิ่งอะไรตัวเดียวเดียวอาเซียนเปลี่ยนเต็มชีลาบ่าวแม่มาเอลี่พาแบบเปลี่ยนไม่อ่ะทำไมตอนนั้นเจ้าบุ๋ยแต่เนี่ยเด็กคนนี้ไปได้ไงเจ้าสุชินพี่นี่มาหรอจงใจตรงมาหรอกูนี่ไปได้ยามาบ่าวลูกเปลี่ยนเลยแล้วก็เลยหลายเรื่องที่เอามาไอ้ชุดตลอดเลยทั่วไป ก็เปียบมาเต็นท์ให้แล้วพี่อยู่เต็นท์สบายบ่ต้องใช้ไรดีมีอย่างไม่แม่เนี่ยช่วยเลี้ยงกางเวรก็ช่วยดูยาละจ้ะอ๋อตัวเลยที่เราสวยไม่อักขระเลยไปเลยเราไม่มาเฮาล่ะลุงมีเลยท่าทารีอะไม่ต้องไปแกมาเลยเจ้าสุสัตว์เลยไปแต่พอท่าไรบ่จะนอนที่เราไม่ไปบ้านเนี่ยอุจิเอจะนอนอุจิบ่มาป้ามาสั่งให้ไปนายนามิวมาชีบ่าวลุงยี่เนี่ย ไม่อยากตัวลิชูร่าอะไรแบบนี้ที่เราเนี่ยเรื่องเงินมีแต่แม่งแค่อย่างนี้ยังไม่มีเทนี่ละชูดายูบากว่าชูร่าเราเข้าไปจะนอนพาเพียงลูกเบียมาเลยลูกปุ้งปุ้งในเรื่องมีอะไรเด็กค่ะอุติบาตบอจ้าสัตว์จะเชื่อเพียงไรเด็กที่เราเรื่องไม่อยากไปในสีตาเบลไม่ไม่เสียสิมาเชียพูดอย่างนี้ยังไม่เชื่อยูทูงั้นเสียชูลาเบลไม่ลูกเบียเลยทุกสกัดจ้าเราอุติบาตเช่นนี้ทบพ่อเปล่าด้วย ตัวสบายของบัวมีอย่างไรไอ้ยังจะเล่าเล่าเต้าป่านี่ช่วยเลี้ยงกางเวงกันเราแต่ใช้สายจีบเปลี่ยนเปล่าเลยเด็กขมยาเปล่าจะนอนมาเล่าเปล่าเสียงยืนเนี่ยมันจะไหนใช่ป่ะสิที่เราเอารมณ์อยู่เรามาเล่าเปล่างานเมนเทนจะรู้ตามเมนูที่เอามาเข้าผู้ไม่สาดกางเลยมาเข้าผู้ตีที่ชีวิตวิสาดยาวไปเมนูมาเป็นหน้าเมย์เมนูละเทมาชีวิตเสียวงานรู้จะเนี่ยเทมาชูรู้ยาไอ้ลูกเปล่าไปเสบวยบ่มาเต้นให้ช่วยเลี้ยงกางเวงกันเราแล้วเนี่ยเอาเลย
ဆိုတာတသက်တခါပဲရတယ်။
ရှားတဲ့အချိန်မှာမယူတတ်တဲ့သူလားမိုင်မဲတဲ့သူမျိုးရှိတော့မှာမဟုတ်ဘူးမကြခင်မင်းအတွက်ဖေးအနေဆိုရင်ရောက်လာတော့မယ်ဆိုတာမြင်မြတ်မှတ်ထားပြီးတော့လို့ပြောရင်အရွက်ကြီးကတဖြည်းဖြည်းရှည်ထွက်လာတာတစ်ပင်တွေထိရောက်သွားတယ်ကိုလောင်းကလည်းအစမတန်ကြီးမာပြီးရွှေထွက်လာတယ်ခန္ဓာရည်ကြီးကကြောက်စရာကောင်းလာအောင်ကြီးမာလာတယ်လို့မျက်လုံးကြီးတွေကလည်းလင်းကွင်းတမျှပြူထွက်လာတယ်မျက်လုံးနှလုံးစလုံးနေရဲနေပြီးအခိုးမွေတွေထွက်လေတယ်နေမောင်လည်းကြောက်စရာကောင်းတဲ့ခန္ဓာကိုယ်ရောကြောက်ရွံ့ခြင်းကင်းစွာနဲ့မျက်တောင်မခတ်ပဲမော့ကြည့်လာတယ်ထိုခန္ဓာကိုယ်ရတခုခုလောက်တော့မဲ့ဟန်မျိုးမျိုးပြနေပြီတဖြည်းဖြည်းနဲ့မင်းမင်လာပြီနောက်တော့ပြောက်ွေသွားရဲ့မိမောင်လည်းအဲ့ရောမှတပြင်းချနိုင်တော့တယ်ဦးဖန်ကောင်းနေတဲ့နေရာမှာရှင်ကုန်အရှိပိုင်းပန်ပိုတထောင်နဲ့မြေတွင်းမှာပါဝင်ပြီးမဲ့လူနေကျဲပါတဲ့နေရာဖြစ်တယ်ထိုနေရာတဝိုက်မှာရှာရှာပါပါဗုဒ္ဓဘာသာဖုံးတော်ကြီးကြောင့်တခုရှိပြီးထိုကြောင့်နဲ့မနီမဝေးမှာဦးဖန်ကောင်းကနေထိုင်တယ်ရှေးကကလာတယောက်နေသွားတဲ့အိမ်ဟောင်းဖြစ်ပြီးနေမဲ့သူမရှိတာကြောင့်ထိုအိမ်ကိုအပိုင်သိမ်းပြီးတရောက်နေထိုင်တာဖုန်ကြီးကြောင့်နဲ့နေရတဲ့ကြောင့်လူသူကင်းဝေးရနေရဖြစ်တာကြောင့်လဲသူကသဘောကျလေထိုနေရာတဝိုက်မှာနေထိုင်တဲ့ကလားတွေကလည်းဗုဒ္ဓဘာသာဖုန်ကြီးကြောင့်ရှိတဲ့နေရာကိုတကူးတကမလာကြအဲ့ဒါကြောင့်လွတ်လပ်လပ်ရှိတယ်ထိုအိမ်ပေါ်မှာတော့ဖျားစင်နဲ့တောက်ရီအိုလာတာရှိပြီးအခြားအသုံးဆောင်နေမရှိခေါင်းရင်းဘက်မှာတော့တီးတန်းပြုတ်လုထားတဲ့ဖိုခန်းတစ်ခန်းရှိတယ်ထိုဖိုခန်းထဲမှာတော့ဖိုထိုးတဲ့ပစ္စည်းအများအများရှိတယ်ဦးပန်ကောင်ကရွှေပြင်းအောင်ထိုးနိုင်နေသူမို့စားတောက်ဖို့လို့ရင်ရွှေပြင်းအောင်ထိုးပြီးမကိုလမ်းမှာရှိတဲ့ရွှေကုံတွေထံသွားရောက်နေ။ဥပန်ကောင်တက်စားတော့ဖို့တော့မပူပန်ရ။သို့တော်သူကစီးပွားဖြစ်တော့မလုပ်ပြီ။ရွှေဖြစ်နေပေမဲ့ရွှေအမြောက်အများအားပြုတ်လုံပြီးရောင်းချခြင်းမျိုးတော့မရှိ။ Accurate လမ်းစဉ်မှာရွှေဖြစ်ငွေဖြစ်လမ်းစဉ်ရောရိတ်ခါထောက်လို့ရလို့သတ်မှတ်ထားကြတော့လို့တလောက်ပဲလုပ်ကြတယ်။လောဘတက်ပြီးစီးပွားဖြစ်ကြရင်တော့တနည်းမဟုတ်တနည်းနည်းနဲ့ပျက်စီးမှုကြုံရလေ။အခုလည်းနေအိမ်မှာအစီရင်တစ်ခုပြုလုပ်ဖို့စီမံပြင်ဆင်နေတယ်။သူနဲ့သူနေမောင်လည်းရှိနေတယ်။အချိန်မှာညဦးပိုင်းအချိန်ရောက်နေပြီ။နေရာတစ်ဝိုက်မှာလူနေအိမ်ချင်းမရှိပဲတောင်ကုန်းနဲ့တစ်ပင်ချီပဲတစ်ချုံနေတာရှိရဲ့။ထို့နောက်ပြန်ပြူသောနေရာတစ်ဝိုက်မှာထုံးဖြူနဲ့စီဝိုင်းထားတယ်။ထို့နောက်လေးရောက်ရစမတ်ကိုကားတယ်။အတွင်းမှာဖြာချမ်းတစ်ဆက်ခင်းထားပြီးအပေါ်ကပိတ်ဖြူပိနေခင်းထားတယ်။အရှိတ်ဘက်မှာစပွဲတစ်လုံးချထားပြီးထို့စပွဲပေါ်မှာလည်းပိတ်ဖြူပိနေစားပြီးဖြန့်ခင်းထားတယ်။ကတော်ပဲ၃ပွဲပြင်ထားတယ်။ကတော်ပဲတွေရှိမှာတော့ကောင်းငင်းထည့်ထားတဲ့ခွက်ရိုး၃မျိုး၊မုတ်၃မျိုး၊တတိ၃မျိုး၊ကုန်းရပွဲ၊လက်ဖက်ပွဲ၊ပန်းပေါင်းစုံထည့်ထားတဲ့ပန်းကလပ်၃ခု၊ရာသမတ်ကာထားတဲ့တောင့်နေမှာငပြောဖိချက်လေးပြီးကိုချထားတယ်။ထိုနေရာမှာလည်းအမွေးရံဖျောင်းနိုင်တွေထွန်းထားတယ်။မျက်စွာဖျားအတွက်တီးတန့်ပြင်ဆင်ထားတဲ့ကတော်ပဲမှာတော့ထီးတက်ကွန်ချက်ရှာတို့စိုက်ထားတယ်။ဖျားပွဲရဲ့ပြီးမှာတော့ရဟန်းတာပွဲရှိတယ်။ငပြောဖိချက်တစ်ဖီစီချထားတယ်။တောင့်လေးတော့မှာတော့ဆက်ရှာစေတိုင်းဒကွန်ကုတ်ကမူလေးဘွားတွေစိုက်တူထားတယ်။ထို့ပြင်အမွေးနဲ့တာတိုင်းတွေကိုလည်းတောင်းနေမှာထွန်းထားလေ။ထို့အစီရင်မှာဖရာယဟန်းနာတို့အပြင်ဘိတ်တနိုးနတ်မင်းကြီးနဲ့နတ်ခတ်အရှင်သခင်တို့ပူဇော်ခြင်းနဲ့ဒေဝီတို့ပင်ဖိတ်ပူဇော်ဖို့ပြင်ဆင်ထားတယ်။အခုဦးပန်ကောင်းနဲ့နေမောင်တို့မှာမြာနန်းရှင်ဒေဝီကိုပင်ဖိတ်ဖို့ပြင်ဆင်နေကြတာဖြစ်တယ်။အခြားအစီရင်တွေပြီးတဲ့အခါမှာတော့ဦးပန်ကောင်းက၎င်းရဲ့လူကြီးထဲကစောက်စိမ့်နဲ့ပြုတ်လောက်ထားတဲ့ရုပ်ထုတစ်ခုကိုထုတ်ပြီးပိတ်ဖြူပိနေခင်းထားတဲ့စပွဲပေါ်ကိုတင်လိုက်တယ်။၎င်းရုပ်ထုမှာတပေကျော်ခန့်ရှိပြီးကျောဘက်ကစမတစိတ်ပါတဲ့စန်ဒီဒေဝီလို့ခေါ်တဲ့ညာနေရှိဒေဝီရုပ်ထုပဲဖြစ်တယ်။ဥပန်ကောင်ကစပွဲပေါ်ရုပ်ထုတင်ပြီးရတော့ဘန်ကလတ်တွေအမွေးတံဖျောင်းနိုင်နေတဲ့ထုံးကြီးပူဇော်ပြီးရတော့အောက်ပါတိုင်းရှည်ရွတ်ပြောဆော်လိုက်တော့တယ်။ဥပန်ကောင်ရွတ်ဆိုနေအတန်တိတ်သွားတဲ့အခါပအဝင်းချင်တကူလုံးတိတ်ဆိတ်ငြိမ်သက်သွားတယ်။လာရောင်ကတစ်ပင်ချင်ပြီးအကန့်ခတ်တွေချာနေမြေပြင်အထိရောက်နေရပောင်းဝင်းချင်းမှာလင်းနေတယ်။မြုံနှင်းနေရာဝေးဆိုင်နေတယ်။အတန်ကြာတဲ့အခါတင်းပြက်တဲ့ရက်နဲ့ရလာတယ်။မရှိမနာမှာပဲမြုံနှင်းနေချာနေတရွရွလျှောက်လာတဲ့တံတန်းကိုဝိုးတော်ဝါလှမ်းမြင်ရတယ်။အဖြူရောင်ဝဲရုံရှိကိုတစ်ကိုယ်လုံးတိုင်းချုံထားတဲ့အမျိုးသမီးတရား။စန်တီမီတာလျှောက်လာပြီလို့ဥပန်ကခတ်တိုးတိုးရင်ရွတ်တယ်။သူ့အမျိုးသမီးကရာစမတ်ကာထားတဲ့အထည်ဝင်လာပြီးဖျားပွဲရဟန်းနာပွဲရောလောက်အောက်ချီပြီးအယူသေးပေးလေ။ပြီးမှသူတို့ရှိရာဘက်ကိုလှည့်လာပြီ။ချောမောလာပါပဲကလားလူမျိုးတောင်နဲ့တူလေ။ဘာအတွက်ငါ့ကိုဖိတ်ခေါ်ရလဲ။သိချင်စရာရှိလို့မဲတော့ပင့်ခေါ်တာပါ။ဖိုလ်ဝင်မာရတဲ့မိစ္ဆာဘဝရောက်နေတဲ့ဝိစာကိုသူ့ရဲ့မူလားဘဝပြန်မိရအောင်အကူညီပေးလိုပါတယ်။မိစ္ဆာဘဝနဲ့တိတ်ထိရှိတဲ့ဝိစာဘဝကိုပြန်ပြီးရောက်နိုင်မှာတလား။ရနိုင်ပါတယ်။သူ့အခြေအနေကမိစ္ဆာဘဝကိုလုံးလုံးကူပြောင်းတာမှမဟုတ်ပါဘူး။မိစ္ဆာပုဂံနဲ့အဆင့်တစ်မျိုးပဲရှိသေးတယ်။မိစ္ဆာကိုခွာနိုင်မူလားဘဝကိုပြန်ရောက်နိုင်ပါတယ်။တင်တို့အနေနဲ့အကူအညီပေးတဲ့အပြင်သူ့
ู้อันนี้เนี่ยเลยโจ้ซ่ามาเข้ามาบ้าเราไปดีโลเล่าใจอันนี้มาอันน่าอัศจรรย์อ่ะอันย้ายตัวยามาเลยไหมไปรู้ไว้ด้วยด้วยจะนอนว่าเราตัวมูลาบัวใหญ่ยาวไหมสวยเนาะอันเดียเนี่ยด้วยเลยไม่เจ้าบ่าวไหมรอไม่รออันนี้เนี่ยเลยจะนอนรู้กูยิ่งสาวชอบไปบ้าเหรอเต็นท์รู้อันย้ายแต่สิกูยิ่งสาวชอบไปแก่อะไรไม่ตีแต่หรอเมโรยจีซูตีไปจีด้วยอันย้ายจีซูทำไมเต็นท์รู้นอกจากมาจ้าเสียชีดีเต็นท์รู้สาวยาพวกเกสารปีซีอันไหนมาจะนอนยาอยู่ทุ่ตื่นตัวเลยนิ่มยาแต่เนียแต่เนียมาท่าไปบุกคดีปีบาลีทุสก้าจ้าเลยค่ะอันนี้เงี้ยจังเส้นสาบีมาก้าวมาไปเมโรเปรูเนียมิวมาท่าเสียชิมาแต่เลลุเปลี่ยนไม่ได้เลยตื่นตัวเลยเนียเฉยจ้าบ้าจะนอนเปียบยาวไหมจะนอนดูสิมาสตินทายอ๋อใช่ไหนมาเดล่ะมาตื่นตัวไปเส้นจีนไปดูดีอันเนี้ยแต่สิอัดดูด้วยมันเนียจ้าลูกว่ามาเผาเปลี่ยนไปไหมสิกะเผาเปลี่ยนได้ไหมสิกะมาเผาเปลี่ยนไปไหมลูกว่าเผาเปลี่ยนได้ไหมตาจับเต้นต่อในนิยามาตาปูทาบาลีก้าวมาวิเมรสนาตาเกสารีปิมยาอามิมาลูเรนิยาปูทาบิบุคดีบีบายลุบยอลัยดอจีเนเดมุยานเนข้าวเนียบยาลีญาณนั้นเชื่อมปองปันตระมาตะเพี้ยเพี้ยเนี่ยวิวาลาบีเนาะเปี่ยวกวยตัวลีรอเลยทุกอาคารนิมาวะตุตุมีไลเดตุมชื่อยาวละโลอัดแต่คำมาเราไม่เปลี่ยนด้วยอย่างไหนเนี่ยงานนั้นเชื่อโกวาวันยันที่เนี่ยได้ไว้มาชินีวิสุรแต่ถ้าอำมาประโยคการีอันน้ำกันนายแกมาตู้คอยาเมลีฮึประตูเลยวิสามาพิจิตรไปคู่ล้อเสร็จไม่สาบุกแกแค่ไหนตัวบ่ตู้ยาวลายออกมาตีเจนายไม่จ่าลาบ่ลุบยอไปโลเอจี้ยันเอาเธออายุตะคุทอยู่ไปกระโดดไปวิเชียเซนบ่มาเต็งท้าไล่เดพูวันยกไปพิจิตรทุนเอาอุปนกาและกองยุสุนีจ่าได้อาจารย์นี่อาจารย์ท่านเนี่ยยุสุลีอาจารย์จ่าไอ้ขาในมุมนี่อุตส่าห์เนี่ยมองอยู่เถอะแต่แทนตะคุทับยี่พี่ถอดลายตัวยาสามารถดูการายเนี่ยเอาแต่ยุยยุชาวลาลีอันนี้ยาวลายขามาเราอาจารย์ลีเซจูแค่ตาชิโอเมลูเดียวยาปองตัวเด้ตัวอาเทอเวนลาบีเซนบอมาเต็งท้ายกระโดดไปอยู่กระโดดเลยปีมาอุปนกังโนปะกูตะพี่พี่เลยลาลีขมย่าประตูเลยลูอุปนกังอามีไรเด้ขมย่ารู้ด้วยสิเนี่ยตัวบ้าเว้ยพอวิมาเกเรวิสาละแม่ไม่ขมย่ามูละอาเชนิดาเวสาบวาเปียนยาวเจ้าตัวกุญีปีจามาลุเปียนคอราบาขมย่ารู้เจซูเปียนสับบาเมเจ้าก่อนนอกแต่ใจพูนยาบาเมขมย่ารู้เนี่ยอาเพียนไม่สาเรียนนอกเชียงกาควีปีบาสาวยาปีบาเมท่านเนี่ยไม่เบียสิละมูร้อยอยู่อ่ะลุยขมย่าตะเขียละเจ้ามาตะเปาเจ้ากูเวนซีเนี่ยไม่สาเรียนเปาเวนจีมาเชียตะเย่ตะเป็ดพบไปตาเรียเวนสาลุตีใจยาละบาจะคู่เราเชื่อตัวเก๋บีตาสู้กูอโมพี่เนี่ยอะไรเอ็มาลูนี่เอาตียาเราประตูเล็กเฉลยพี่แม่ของตีเจ้โหอโมยเทวตาจีจ้าบาร์เราลูกอโมยเทวเลนยูทูบยัยนี่กูอยากจะพี่เตะกูเลยอุตส่าห์มีดูยาเราไม่จ่อเลยเองทุกเอ็นจีเอ็มมามีกูเนี่ยจะคู่พี่จะคู่มีจ้าเลยเช่นสาวทองคันเนี่ยตีส่งตัวไอ้ชิมีลูเนี่ยก็ยี่ส่งนี่จ้าทุกไอ้เจ้าประตูว่ามันไม่ยิ่งมีจ้าแต่นี่เราทุกเอ็งปัตริสเลยตัวยาวเลยปัจจุบันมีวิชาว่ามือจ่อหนักไปมาเผาเปลี่ยนใจทุกอาจารย์เอาชีวิตเดียวตัดตีเลยนอกจากสามีจะจังพาพี่นี่ไปช่วยกันชีวิตไม่ว่าพี่สิไรเดนอกไปมาเรามือจ่อทุกเอวเจ้าเสียกันในอยู่ที่กูช่วยแต่เอ็งรู้ว่าเราทุกอยู่กูเจ้าแล้วนี่จ้าละบ่ทุกคนก็เอาอยู่ไปช่วยกันชีวิตไม่ว่าตัดไปไรเดอยู่กันแต่เรื่องปงแต่เรื่องท่าจ้าประตูมาไม่ยืมมีจ้าแต่เนี่ยมามือจ่อเดียวเคยถอดตัวเองไปช่วยกันมีวิชาแข่งตัวเลยตัวนี้เอาผ้าเปลี่ยนในเสมาตะโกนเอาไว้ไม่ฉ่องได้ไม่แม้แต่ได้ยาวลาบีชาคาเส้นหมอนเนี่ยปัทริกก็ตัดเปลี่ยนเลยเดี๋ยวนี้เราโม่จ่ออยู่ในท้ายอายุก็อัตเตอร์เวนลาบีตัดตัวให้ลุ้นที่นี่ใจแต่เกิดเราลุ้นแต่เด็กขึ้นมาทุ่งขาไปเปลี่ยนเองชีวิตไม่ต้องแก่ทุกอาจารย์เอาเปลี่ยนตัวแก่และสาธิบุตรคุณก้าวช่องนี้คุณยังไงก็เวนตัดตัวละชูทัวเวนตัดตัวให้ลุ้นที่นี่สิบุตรจอบินบอกแล้วเดี๋ยวนี้ก็ขึ้นได้ทั้งยังได้จัดวินเองปกติแล้วดูเสบุตรในทุกเหตุการณ์ที่ได้ทุนออกมาเรามีกุญแจจะพี่พี่มองว่าอะไรมาเปล่ากุญแจตัวเลยทุกอาการมาอุปนิสัยในนิมานุวาเลยชูทวีนี่จะตระหนักอยู่ตีใจอะไรคุณรู้ดีอะเจสุจะมาขมย่าพูดไม่เอื้อเสียงตีไปอะไรจูบกับเส้นเดียบขมย่ารู้ตีไปบ้างไหมพูดในไม่เอื้อเสียงอย่างใดที่อดีตแห่งยังวิญญาณมาหมดตัวเราบ้างไหมลุงนุสบีนี่ยามาพี่คนนี้เปล่าตัวเลยทุกอาการอุบัติการว่าตัวเราจะกู้ได้ที่เป็นยาตัวเมา
ကောင်းတာပေါ့လေလို့ရှေးရိုးလိုက်တယ်။ဆဆောကသူပြောတာရာရာအမှန်တွေပဲလားအဖာ။အမှန်တွေပေါ့ကွာတိတ်ထိရှိရဲ့ဝိစာတယောက်ကတော့အကျိုးမရှိရဲ့လိန်ညာရဲ့လိုမျိုးလုပ်ပါမလား။ဒါဖြင့်ကိုထွန်းခါတော့တနာစရာပါပဲ။သူလောက်တာတရားမျှတာပါပဲ။ဒီလောက်ရုံမှာရက်ဆက်တဲ့သူတယောက်ကိုတုတ်တင်ရှင်းလင်းပြလိုက်တာ။အလုံးအတွက်ကောင်းတာပေါ့။ဒါပေမဲ့ဒီအကြောင်းတွေကငါတို့နှစ်ယောက်ပဲတည်ရဆိုတော့ဒီအကြောင်းတွေကိုဘယ်သူမှမသိစေနဲ့နော်။ဘာဖြစ်လို့လဲပါပတ်ထွေဟာလူမျိုးသားတယောက်ပဲငါတို့တိုင်ပြိုမတရားသိမ့်ပိုင်ကြပြီငါတို့လူမျိုးတွေကိုမတရားဆော့ကားနေကြတာဒီလိုလူမျိုးတယောက်တည်သွားတာဝမ်းနဲ့ဆရာလားကွာသူ့လိုတန်ဖိုးမရှိရဲ့လူမျိုးသားတယောက်တန်းနေတော့ငါတို့မြန်မာလူမျိုးတယောက်ဒုက္ခမရောက်စေချင်လို့ပေါ့မှန်ပါတယ်ဒါပေမဲ့ကျွန်တော်တို့မပြောလဲဒီအမှုကအေးသွားပါမလားဘာမှစိတ်မပူနေနဲ့မကြခင်နယ်ချက်တွေငါတို့မြေပေါ်ကပြေးကြရတော့မှာဂျပန်တွေဝင်လာရင်ဒီကိစ္စတွေကသူ့အလိုလိုပြီးသွားမှာပါလို့ပြောတဲ့အခါနေမောင်လည်းစိတ်သက်သာရရသွားပြီးနောက်ထပ်ဘာမှမပြောတော့ဘူးထို့နောက်မှာတော့ထုံညာဖို့ပြုလုပ်စရာကိစ္စတွေပြီးသွားပြီဖြစ်တာကြောင့်ပစ္စည်းတွေတိမ်ပြီးပြန်လာခဲ့ကြတယ်အချိန်ရနေဦးပိုင်းအချိန်ဖြစ်တယ်အယောင်မရှိရကြောင့်ပါဝင်ချင်းတဝိုင်းမှာအမောင်ရဲတွေဖုံးလန်းနေတယ်နေရမှာမြို့စုံဘက်မှာရှိတဲ့တင်ဆိုင်ဟောင်းတစ်ခုထုံညာတဝိုင်းမှာတောင်ကုန်းတွေတစ်ပင်မြင်ကြီးတွေရှိကြတဲ့အပြင်ခြုံနယ်ပိတ်ပေါင်းနေရတယ်ထူပြောလာတယ်ညအချိန်မတော်ရအောင်မှထိုသင်ဆိုင်ဟောင်းအတွင်းလူနေရောက်ဝင်လာကြတယ်။နေမောင်နဲ့ဥပန်ကောင်တို့ပဲဖြစ်တယ်။ဥပန်ကောင်ကလွယ်အကြီးတစ်လုံးလွယ်ထားပြီးနေမောင်ကမီးအိမ်တစ်လုံးနဲ့ဒူရင်းပေါက်ပြားကိုတည်ယူလာတယ်။သင်ဆိုင်နဲ့ဝင်ကနေတော့ဥပန်ကောင်ကတူတူပြောတယ်။သင်ဆိုင်နဲ့ရောက်တဲ့အခါအတန်ထွက်ပြီးစကားမပြောနဲ့တော့ပြောစရာရှိရင်အမူအရာနဲ့ပဲပြော။ဟုတ်ကဲ့။နောက်ပြီးငါတို့အလုပ်လုပ်နေတဲ့အခါအနောက်ရှက်တွေရောက်လာလိမ့်မယ်။ဘာမှလည်းမကြောက်နဲ့။ဘာမှလည်းခရူးမဆိုင်နဲ့။စိတ်ချပါကျွန်တော်ခရူးဆိုင်ပါမယ်လို့ပြောပြီးတင်းဆိုင်နဲ့ဝင်တဲ့အခါမှာတစ်ပင်တော်မှာမမဲတတန်ထွက်လာတယ်။ဘာလို့ကြမလို့လဲ။လူတွေမြုပ်ချင်လို့ပါ။အချိန်မတော်ကြီးအလောင်းကဘာမှလဲ။နောက်ကနေသူ့ဘာသာလိုက်လာပါလိမ့်မယ်။ဥပ္ပံကအေးအေးဆေးဆေးပဲပြန်ပြောတယ်။ကောင်းပြီ။လူတွေအတွက်ကတုကပါသလား။ပါပါရဲ့။ပါရင်ပေးပါလို့လက်ဖြတ်တောင်းတာကြောင့်ဥပန်ကလွယ်အိတ်ထက်ငွေတမန်နဲ့အမဲ၆တပိုင်းပေးလိုက်တဲ့အခါရှူပြီးတစ်ပင်တော့ပြန်ဝင်သွားတယ်။အနောက်ရှက်မရှိရတဲ့အခါတင်းဆိုင်နဲ့ကိုဆက်ဝင်လာကြတယ်။အတော့မပြူတာကြာပြီဖြစ်တာကြောင့်နေရအနှက်မှာမြေသားမပေါအောင်ရှိနေတယ်။အဲဒါကြောင့်ခြုံရှင်းတဲ့နေရာကိုလိုက်လံရှာပေးရ။ပြင်းမပိန်တပင်နဲ့မနီမဝေ့အောင်မှမြေပြန့်တစ်ခုတွေ့ရတယ်။ထိုနေရာကိုရှင်းလင်းပြီးတဲ့နောက်မီးအိမ်ကိုတက်ကိုင်းမှချိန်ထားလိုက်တယ်။ဥပန်ကထိုနေရာမှာမြင့်ကျင်းတူဖို့လက်ဟန်ချင်းနဲ့ပြောပြီးထိုနေရာတော်ဝိုက်ကိုစီးဝိုင်းဝိုင်းဖို့ပြင်နေစဉ်ခြုံရင်တော့ကမဲမဲတတန်တယောက်ထွက်လာတယ်။ဘာလုပ်နေကြရလဲလို့အတန်အော်ရင်းနဲ့မေးတယ်။မြေကျွန်းတူးမလို့ပါ။ဒီနေရာကျုပ်ပိုင်နေနေရာပိုင်ရှင်ရှင်မတူးရအောင်လေ။တန်ရတန်ကြီးပေးပါမယ်လို့ပြောပြီးငွေတမတ်နဲ့အမဲ၆တပိုင်းပေးလိုက်တဲ့အခါလှမ်းယူပြီးတဲ့နောက်ခြုံရင်တော့ကိုဝင်ရောက်သွားတယ်။ထိုအခါအနီမောင်ကထိုနေရာပေါက်ပြားနဲ့တူတဲ့အခါပြင်ပြားချက်တွေဆွေးမြင်နေပြီဖြစ်တဲ့ခေါင်းတလုံးနဲ့အယိုးစုတွေကိုတွေ့ရတာကြောင့်ဖယ်ရှားပစ်လိုက်တယ်။ထိုအခါမှပိုင်ရှင်ရှိရလို့လာပြောသွားတဲ့စကားသဘောပေါက်တော့တယ်။မြေချင်းတူးနေစင်မှာပလက်အချို့ရောက်လာလေ။ဘာလုပ်နေကြလဲ။မြေချင်းတူးနေရပါ။တုတ်တန်မှာမြေချင်းတူးနေမှာလူတွေမြုပ်ဖို့ပေါ့။ဒီတုတ်တန်ပိတ်ထားလိုက်ပြီဆိုတော့ဒီနေရာမှာလူတွေမြုပ်လို့မရတော့ဘူး။ဆက်လုံရင်ဖမ်းပြီးအချုပ်ထဲထည့်ထားလိုက်မယ်လို့ပလက်လေးတန်နဲ့ပြောတယ်။ထည့်ခြင်းနဲ့ထည့်ပေါ့ကွာ။ဒါပေမဲ့ဒီသင်းဆိုင်ကမင်းတို့နဲ့တက်ဆိုင်တဲ့နေရာမှာမဟုတ်တာတားလို့မရပါဘူး။ငါတို့ကတုတ်တန်ဆောင်တွေကိုခွင့်တောင်းမိရပြီ။မြေဖို့အတွက်လည်းတန်ရတကြေးပေးခဲ့ပြီလို့ပြောဆိုပြီးနေမောင်ကိုဆက်တူဖို့အချက်ပြလိုက်ရ။နေမောင်ကလည်းဆက်တူပြန်လိုက်ရ။ပလိတ်တွေကဒေါသတကြီးနဲ့ရေရွတ်ပြောဆိုပြီးပြန်ထွက်သွားကြတယ်။အဲ့လိုဆက်တူနေစဉ်ဥပန်ကောင်အနီးမှာထိုင်ပြီးပဋိစိန်နေတယ်။ခဏကြာတော့မိန်းမတစ်ယောက်နဲ့ယောက်ျားနှစ်ယောက်တို့ရောက်လာကြတယ်။ထိုမိန်းမမှာနေမောင်ထံကိုတစ်ခါတစ်ခါရောက်လာပူတာကြောင့်တွေ့ဘူးမြင်ဘူးနေတယ်။ရှင်တော့အတော်ခက်တဲ့သူတွေပဲဒီကိစ္စမလုပ်ပါနဲ့လို့အတန်တန်ပြောနေကြလှုပ်ဖြစ်အောင်လုပ်နေကြတယ်ဒီလိုလုပ်တော့ဘာရမှာမို့လဲမေးပြရစီရောဘာလို့ချင်းလို့အခုလို့လုပ်နေရလဲရွှေလို့ချင်းလို့လားဥပန်ကောင်ကခေါင်းခပြလိုက်တယ်ငွေလို့ချင်းလို့လားမဟုတ်ပါဘူးကိုတို့လို့ချင်းလို့ပါမင်းတို့ပေးနိုင်မလားဘယ်လိုပေးရမှာလဲဒီနေရာအေးအေးဆေးဆေးပြန်ထွက်သွားရင်ငါတို့ကကုတူရမှာပေါ့လို့ပြောလိုက်ရ။မျက်တော့နေနဲ့စိုက်ကြည့်နေတယ်။ထို့အခါဥပန်ကောင်ကဆက်ပြောတယ်။
หนูเรียกกูตัวมาไปเว้ยอากูตัวไล่ไปนี่มาหรอนี่รู้เลยอากูตัวไปย่ามาบ่ที่อยู่ที่บ่ว่าเพราะมาลดตัวมามาหกหูรูปอย่างไรอ่ะไม่มาปลาไหลลุงนี่อากูหุ่นยอดได้ขับบุ๊กไม่ไปเลยอ่ะเจ้าเสียกันเลยปอบไปแต่เดี๋ยวเดี๋ยวเจ้าเลยตัวไปนะได้ขับบุ๊กไปวันละใจตัวต่ออุบังกันตาสีทาสีน้ำไม่ยอมมีมาเว้ยซูซูว่าอ๋อเฮปี้เปล่ากูตัวเลยอุบังกันเลยปฏิเสธเนี่ยเสียสิ่งนี้ไปนี่มาว่าเลยสัตว์มีสัตว์นี่ ขนาดจ้าเราทุนยาวนอกเดียวเชียวลาเบียนเนี่ยนี่มาเท่าแต่ใจยาวลาบุเกเรอูที่บ้านสวยลุยแบบเพี้ยเดแต่ยาวจังแต่ยาวตีนี่จ้าไปสิโรทุกทุกทุกเล็บเจ้าเสียจังไม่ชีรอบ่าวอากูลงเนี่ยเราเดียวชัดเจนยามาละไม่ยับพูละท้าไปเปล่าลุยแต่มามาเนี่ยเปล่าเลยอูเป็นกาลปฏิเสธดามาเปล่าไปเอเอซีซีจีเนี่ยที่มาขมยาไปเอเซียงเนี่ยไปสวดเจ้าตีขมยาเอเซียงเราก็ไม่เจ้าลุยที่นี่อะไรกันอ่ะเจ้าเปล่าหน้าไม่ท้าไปในยาวสโลตับยังไม่ล
ဲ့နေရာနဲ့ထွက်လာကြတယ်။တရေတပတ်တစ်စိစက်ပိတ်တာမင်းစာဆောက်ရပြင်အမျိုးမျိုးစုံနေလာပြီ။အကောက်အရွယ်စားအကြီးသေးတာကွာချပဲမယ်။အားလုံးကတော့ကြောက်စရာကောင်းတဲ့ပုံပန်းတတ်တံတွေဖြစ်ကြတယ်။နေမောင်နဲ့ဥပန်ကောင်းတို့ကတော့တောင်းလို့ခြင်းမရှိကြသေးပဲ။ကို့အလုပ်ကိုလုပ်နေကြတယ်။ထို့အချိန်မှာမမျော်လင့်တဲ့အဖြစ်အပျက်တခုရောက်လာကြတယ်။အမောင်ဖုံးလန့်နေတဲ့ပါဝင်ခြင်းမှာအစင်းရောင်တွေနဲ့လင်းလက်လာတယ်။ထို့အရောင်တွေပေါ်လာကြောင့်ရှေတိုးလာကြတဲ့တရေတပတ်တို့မှာအထိတ်တလန့်ရက်တက်သွားကြလေ။မိစာကောင်တွေဝေးရသွားကြစမ်းလို့အမျိုးသမီးတယောက်ရဲ့ဆူရှာတဲ့အတန်ပေါ်လာရတယ်။စီဝံအနီကိုတိုးဝင်လာကြတဲ့မိစာကောင်တို့မှာအမောင်ရည်ထဲဝင်ရောက်ပျောက်ကွယ်သွားတယ်။စီဝံအနီမှာရက်နေတဲ့ဦးတီပါဆွေလူလည်းပျောက်ကွယ်သွားတော့တယ်။ထို့အခါနေမောင်လည်းဆက်တူးနေရ။လူတွေအလောင်းမြုံနိုင်တော့တဲ့မြေချင်းတစ်ခုပေါ်လာတယ်။ထို့အခါအိုးပန်ကလွယ်ရည်ထဲမှာထည့်ယူလာတဲ့ဖိုးဝင်ရုပ်ကိုအပြင်ကိုထုတ်လိုက်တယ်။အပြင်ကိုထုတ်လိုက်တာနဲ့ပါဝင်ချင်းတစ်ခုလုံးလေမတိုက်ပဲတစ်ပင်တွေရိမ်းထိုးလှရှာလာတယ်။ဥပန်ကဖုံဝင်ရုပ်ကိုပိတ်ဖြူတန်းစားနဲ့ပတ်ပြီးနောက်မြေချင်းနဲ့အခြားခါရနေမောင်ကနေသားတစ်စားချလိုက်တယ်။ပြီးမှအပေါ်ပြန်တက်ပြီးတူးထားတဲ့မြေသားတွေကိုတွင်းထဲကိုပြန်ဖိုးလိုက်ရ။အတန်ကြာတဲ့အခါမူလမြေသားတိုင်းဖြစ်သွားလေရော။အဲ့လိုမြေဖိုးပြီးတဲ့အခါဆွတ်ဆွတ်ကြောင်နေတဲ့အတန်တွေပျောက်သွားပြီးလှုပ်ရမ်းနေတဲ့တစ်ပင်တို့လည်းပြန်ငင်ကြသွားတယ်။ကိစ္စပြီးတဲ့အခါမှာတော့နှစ်ယောက်သားတင်းဆိုင်တွေကပြန်ထွက်လာခဲ့ကြတယ်။တနေ့နေမောင်နေတဲ့အိမ်ကိုဧည့်သည်တွေအောင်ရောက်လာတယ်။မိုးကြော်နဲ့ဥပန်ကောင်တို့ပဲဖြစ်တယ်။သူတို့ရောက်လာတဲ့အချိန်ကနေမောင်ကမြေကန်းစိတ်မှာကတိုးတန်တန်ကိုရေနဲ့တိုက်ချုပ်စေကြတဲ့အချိန်။ဘာကြောင့်တိုက်ချုပ်နေလဲဆိုရင်တော့အတိုးနဲ့အရင်မှန်မှန်မဆက်နိုင်တာကြောင့်ပန်ရှင်ထံကိုပြန်အပ်ပေးရအောင်ပဲဖြစ်တာကြောင့်အခုရက်ပိုင်းမှာလည်းတခြားကိစ္စတွေရှုပ်ထွေးနေတော့ကတိုးတန်တန်မှန်မှန်မထွက်နိုင်ဘူး။အဲဒါကြောင့်ပတ်စံမရ။ပတ်စံမရတာကြောင့်ပန်ရှင်ကတန်ဖန်ကိုပြန်သိမ်းပြီးနောက်တစ်ယောက်ပေးဖို့ပြင်နေပြီ။အဲဒါကြောင့်တံဖန်ကိုတိုက်ချွတ်နေတာဖြစ်တယ်။ဥပန်ကောင်နဲ့မိုးကြော်လိုရောက်လာတော့ရေဆိုကြီးနဲ့တက်လာတယ်။ဘာလို့နေရလဲကွာနေမောင်ရ။တံဖန်ကိုပြန်အရရမှာမို့ဆေးကြော့နေရလေ။ဆေးရလဲဆေးပေါ့ကွာအဝေလဲလဲလိုက်ပါအောင်လို့ပြောတာကြောင့်အဝေလဲပြီးသူတို့နဲ့လာတိုင်းတယ်။သူ့အခါမိုးကြော်ကပြောတယ်။ကျွန်တော်တို့လာတခြားမဟုတ်ပါဘူးကိုနေမောင်အကူအညီပြန်ပေးခြင်းလို့ပါ။ကျွန်တော်လဲလုပ်ငန်းတွေကပြန်လုပ်နိုင်လာလို့အဆင်ပြေလာပြီ။ဖေဖေရှိတော့အဆက်အသွယ်ရှိကြတဲ့သူတွေကပြန်ပြီးအကူအညီပေးကြလို့လုပ်ငန်းတွေပြန်လုပ်လာနိုင်ပါပြီ။ဒီစကားကြားရတာဝမ်းသာပါတယ်ဗျာ။ကျွန်တော်ဒီလိုအခြေအနေမျိုးပြန်ရောက်လာတာဟောဒီကအဖအိုးပန်ကောင်နဲ့ကိုနေမောင်တို့ကျေးဇူးတွေလည်းအများကြီးရှိပါတယ်။အဖနဲ့တောင်မတွေ့ပြင်အခုလောက်ဆိုရင်သေတာကြာရောက်မယ်။ဒီလိုအခြေအနေမျိုးလည်းပြန်ရောက်တော့မှာမဟုတ်ပါဘူး။ဒါကြောင့်ကျေးဇူးရှိရှင်လို့လာတာပါ။ကိုနေမောင်အနေနဲ့တံပန်ခတ်တဲ့အလုပ်လည်းမလုပ်နဲ့တော့တံပန်ပြန်အပ်မယ်ဆိုတာလည်းအပ်လိုက်ပါသူများပေးစရာရှိရဲ့ကျွေးလေပေးပါပြီးရင်တော့အလုံးဘက်မှာရှိရဲ့ကျွန်တော်ပိုင်းနဲ့တက်ဆက်မှာပဲအဖားနဲ့တူတူအလုံးလာလုပ်ပေးပါကျွန်တော်ကဒီလုပ်တွေကိုဘာမှမသိပါဘူးနောက်တော့တဖြည်းဖြည်းသိလာမှာပါတက်ဆက်မှာအလုံးကျွမ်းကျင်နေသူတွေရှိပါတယ်အဖားကိုလည်းအကျိုးကြောင့်ပြောပြပါပြီအဖားကလည်းလက်ခံပါတယ်ဒီတော့ကျွန်တော်အကူအညီပေးရနေတယ်ကျွန်တော်ပြောတော့လက်ခံပေးပါလို့တောင်းပန်ပြောဆိုလိုက်ရဥပန်ကောင်ကဝင်ရောက်တိုက်တွန်းတာကြောင့်လက်ခံလိုက်ရတော့တယ်မိုးကြော်ကပြန်ကန်ပြီးတော့သူ့အတွက်ငွေအချို့ပေးသွားလျာကျွေးဆက်ဖို့အတွက်အဆင်ပြေသွားတယ်။ညနေပိုင်းရောက်တော့တံပန်းမှာတပါးရဲယူပြီးဥပစေရုံနဲ့အိမ်ကိုသွားလေ။သူ့လာလာမြင်တော့ဒေါ်မြာလေးကမိခါရွယ်ကနဲ့လှမ်းပြောတယ်။ဘလို့လဲတွေးမဆက်နိုင်တော့လို့တံပန်းပြန်အပ်တော့မလို့လား။တံပန်းပြန်အပ်မယ်ဆိုတာမှန်ပါရဲ့။ဒါပေမဲ့အတော့ပေးစားရှိရကျူးလေ။ပြည်လည်အောင်ပေးပါမယ်။ထိုစကားကြောင့်ဒေါ်မြာလေးကပတ်စပ်အဟောင်းသားဖြစ်သွားတယ်။မင်းကတံပန်းလဲပြန်အပ်မယ်ကျွေးတွေကိုလည်းပြန်ဆောက်အောင်မယ်ဟုတ်လားတဲဟန်ကြပါလား
တံပံမှာခတ်တော့ဘာလို့လုံးမှာမလို့လဲကျွန်တော်အလုံးဘက်ကတစ္ဆက်မှာအလုပ်ရလို့အလုံးပြောင်းတော့မလို့ပါထိုစကားကြောင့်ဒေါ်မြားလေးကအံ့ဩသွားတယ်လို့မနီမဝေးမှာဆက်ချုပ်နေအများသိန်းချူပါပါနားဆွင့်နေလေအဲ့နောက်နီမာမတံပံကိုပြန်အပ်ပြီးပေးစရာရှိတဲ့ငွေကိုပေးလိုက်လေထို့အခါမှာဒေါ်မြားလေးကလေးတန်ပြော့ကျသွားပြီအင်းမင်းတို့ရိုးသားပြီးဖြောင့်မှန်တဲ့လူမျိုးနောက်ထပ်တွေ့ရတော့မှမသိတော့ပါဘူးလို့ရေရွတ်ပြောဆိုနေတယ်နီမောင်လည်းအားလုံးရှင်းလင်းအနှံ့ပြေတော့ပြန်သွားလေ။နောက်တည့်ရက်မှာတော့နီမောင်စီကိုမြသင်းချူရောက်လာလေ။နင်တို့ပြောင်းတော့မလို့လား။နင်တို့ကတော့စင်ရဲတွင်ကလွတ်သွားပြီပေါ့။ပစ္စည်းတွေတိမ်ပြီးတရက်နှစ်ရက်ဆိုရင်တော့ပြောင်းတော့မှာပါ။ဒီလိုလည်းမဟုတ်သေးပါဘူးမြသင်းချူရဲ့။ဆိုင်ကောလို့ခြုံပေါ်ရောက်ရုံပဲရှိပါသေးတယ်။ဒါပေမဲ့နင်တို့ကျေးဇူးတော့မမေ့ပါဘူး။ငါအလောက်ကန်အဆင်ပြေသွားလို့အချိန်လေးကောင်းလာရင်တော့နင့်ကိုလာတွေ့ချင်သေးတယ်။ရှင်ကောင်းတဲ့ဒလာမြစ်တစ်ခုပဲခြားတာပါနင်တွေ့ချင်လာတွေ့ပေါ့အဲ့ဒီကြမှာပဲပြောစရာရှိတာပြောတော့မယ်ညာတင်းကျော်သဘောပေါက်သွားပုံနဲ့ရှက်ပြုံးတစ်ချက်ပြုံးလိုက်တယ်လူကြီးတွေကတော့ပြောတာပဲမကြခင်မှာကဘာစစ်တွေဖြစ်လာတော့မှာတဲ့အဲ့တော့ကဘာစစ်တွေမဖြစ်ခင်နင်ပြောစရာရှိတာလာပြောပေါ့လို့ပြောပြီးပြန်သွားလေနောက်ရက်မှာတော့နေမောင်တို့မိသားစုမှာအလုံးတက်တော်ဝါတစ္ဆက်ကိုရွှေ့ပြောင်းသွားလေမိုးကြော်တယောက်လည်းနေမောင်တို့ရောက်လာတော့များစွာအကူအရာဖြစ်သွားတော့တယ်ထွန်ခါတယောက်ကတော့ရန်ကုန်မှာမနေလို့တော့ကြတော့၎င်းတို့မြို့ဝကျွန်တော်ဘက်ကိုပြောင်းသွားရမိုးကျော်က၎င်းအတွက်ရင်းနှီးစားတာကိုအလွန်လောက်ပေးလိုက်လေထို့အဖြစ်ပြက်တွေဖြစ်ခဲ့ပြီးတဲ့နောက်နောက်ထပ်တစ်နှစ်ခန့်ကြာတဲ့အခါဒုတိယကမ္ဘာစစ်မီးကအရှေ့တောင်အာရှနိုင်ငံတွေကိုကူးစက်လောင်ကျွမ်းလာလေတော့တယ်1942ခုနှစ်နိုဝင်ဘာလလယ်လောင်ရောက်တဲ့အချိန်မှာရန်ကုန်တမြို့လုံးစစ်ဘေးစစ်တမ်းတွေနဲ့ထိတ်လန့်နေကြရတယ်1942ခုနှစ်ဒီဇင်ဘာ23ရက်မှာဂျပန်လေတပ်ကရန်ကုန်မြို့ပေါ်ကိုလေရင်ပြန်တွေနဲ့ဖုံးကျဲတိုက်ခိုက်ကြလေ။လေရင်ပြန်အစီး60လောက်ကနေရာအနှံ့ပြားကိုဖုံးကျဲတိုက်ခိုက်ရာတမျိုးလုံးပျက်စီးမှုကြုံရလေ။နောက်ပိုင်းစစ်ဘေးစစ်တမ်းတွေအေးဆန်းသွားတဲ့အခါမှာမိမိတို့နေရာတွေကိုပြန်လာပြီးမိမိတို့အလုပ်တွေကိုပြန်လည်လုပ်ကိုင်ကြရတယ်။တနေ့မှာပစွန်တောင်ကြက်တန်းဘက်မှာရှိတဲ့တဲအိမ်တစ်လုံးရှိကိုမော်တော်ကားတစ်စင်းထိုးဆိုင်လာတယ်။ထိုးအိမ်မှာအမျိုးသမီးနှစ်ယောက်နေပြီးတယောက်ကအသက်ကြီးကြီးတယောက်ကပလဲပန်းဖြစ်တယ်။ဆင်းရဲကြတာကြောင့်အဝိရှော်ဖို့တဲ့အလုပ်လုပ်ကင်စားတော့ကြတယ်။ကားပေါ်ကလူတယောက်ဆင်းလာရ။တခြားသူမဟုတ်ပဲတထေးဘဝပြန်ရောက်နေတဲ့မိုးကြော်ပဲဖြစ်တယ်။မိုးကြော်ဝင်လာတာမြင်တော့တဲထဲမှာရှော်ပြီးသားအဝတ်တွေကိုမီးဘူးတိုင်နေတဲ့အမျိုးသမီးဟာတန်အံတအောနဲ့ကြည့်နေပြီးနေရာထလာတယ်။ကိုမိုးကြော်မင်းတို့ဒီနေရာမှာနေရဲဆိုတာចောင်းသားဟာတယောက်ကလာပြောပြလို့လာခဲ့တာ။အခုဘယ်သူနဲ့နေရလဲ။အတော်တရားအိမ်မှာလာနေရပါဂျပန်တွေဖုံးကျဲတော့မမီနဲ့ဖိဖိတို့တော့တည်သွားကြပြီနေစရာအိမ်လည်းမရှိတော့စားစရာလည်းမရှိတော့ပါဘူးဒုက္ခရောက်နေတဲ့အချိန်မှာအရင်ကပေါင်းသင်းခဲ့တဲ့မိတ်ဆွေတွေစီမှာအကူအညီတောင်းတော့လည်းဘသူစီရမှဘာမှမရဘူးလမ်းတွေ့ရင်တော့ကိုယ်ရှောင်သွားကြလို့ဒီမှာလာနေရတာပါလို့မေမီချိုးကမျက်ရည်ဆက်လက်နဲ့ပြောပြတယ်ဒါလောကတဘာဝတရားတွေပါသူတို့လည်းအပြစ်တင်စရာမရှိပါဘူးကိုယ်တော်ကလည်းဒီလိုပဲခံခဲ့ရတာပါပဲကျမမှားခဲ့ပါတယ်ကိုမိုးကျော်ရယ်အများကြီးမှားခဲ့ပါတယ်ရွှေပေါ်များတင်ထားပြီးရယောက်ျားသားတယောက်ပေါ်မှာတစ္ဆာပြက်ခဲ့မိပါတယ်ဒါကြောင့်အခုဒီအပြစ်တွေကိုပြန်ခံနေရတာကျမခတ်တော့ပြီးတောင်းပန်ပြရစီလို့ပြောပြီးကျန်းပြစ်ပေါ်ကြုံကြုံထိုင်ပြီးခတ်တော့လေထို့အခါမိုးကျော်ကပခုံးကိုကမ်းပြီးပြန်ထုတ်လိုက်တယ်ပြီးခဲ့တာတွေအတွက်တော့စင်မကောင်းဖြစ်မနေပါနဲ့တော့အားလုံးခွင့်လွှတ်ပါတယ်အခုသာတခြားမဟုတ်ဘူးမင်းကိုပြန်ခေါ်မလို့ပါကျမတို့တစ္ဆာပြက်ခဲ့တဲ့မိမတရားပေါ်မှာခွင့်လို့ပြီးခဲ့တာဝမ်းသာပါတယ်။ဒါပေမဲ့ကျမဘဝအမဲဆက်ထင်နေခဲ့ပြီ။ကိုမိုးကြောင့်လည်းမထိုက်တန်တော့ပါဘူးလို့ပြောနေတယ်။လောကမှာအားလုံးသက်ဆိုင်တဲ့သူမျိုးကတော့ရှင့်ရင်တော့အတော်နဲ့မှာပါ။မမားဘူးတဲ့သူတွေလည်းမရှိပါဘူး။မှားနေအောင်မှားမှန်သိလို့ပြင်နိုင်ခဲ့ရင်ခွင့်လို့ပြီးရမှာပေါ့။အခုကျမဆိုရင်အရင်ဘဝကိုစိတ်နာလုံလို့မေရီချိုးဆွဲနေမယ်တော့မတုံးတော့ပဲ။မတ်ချိုးဆွဲနေမယ်နဲ့ပဲနေခဲ့တာပါ။ကောင်းတာပေါ့မင်းကမေရီချိုအနေနဲ့မဟုတ်ပဲမက်ချိုဆိုတဲ့အမျိုးသမီးတယောက်အနေနဲ့လက်ခံပြီးခေါ်သွားမှာပါကိုနဲ့တခါတည်းသာလိုက်ခဲ့ပြီးတော့ဝမ်းသာလိုက်တာမောင်ရဲလို့ပြောပြီးမိုးကြော်ကိုဖတ်ပြီးငိုနေရနှစ်သိမ့်မှုပေးရလေတော့တယ်နောက်ပိုင်းမှာတော့မေရီချိုတက်ဖြစ်လဲမက်ချိုဘဝနဲ့ပဲစနီးတယောက်တောင်းဝင်ကြအောင်နေထိုင်ခဲ့ရအားလုံးကချီးမွမ်းကြရလေတော့တယ်နေမောင်တို့မိသားစုအတွက်တစ္ဆက်ဝင်နေမှာပဲပြင်အောင်တလုံးဆောက်ပေးရထိုနေရာမှာပဲနေကြတယ်တက်ဆက်လုပ်ငန်းတွေမှာလည်းနောက်ပိုင်းမှာတော့တဖြည်းဖြည်းအသားကျလာခဲ့ပြီးအဆင်ပြေလာတယ်။တနေ့ညနေပိုင်းအချိန်မှာအလုံနာတဲ့စိတ်ကံဘက်ကိုလိုက်လံကြည့်နေရ။လွယ်အိတ်တစ်လုံးလွယ်ထားတဲ့လူတစ်ယောက်ကိုတွေ့ရလေ။
追不灭我的天天几里啊，偷偷啊，你又笑哪里？这个慢慢没有天呢，什么事吧的？你没得路了是吧？看伢罗阿公你别个的破文又把路标了吗？都把我抱断了哎！破文那阿面多比了，阿面路对天是了为啥不啊？变要把比，完大把一边，这路变要大嘞，看伢罗你阿公你别个了吧？打造这么多的技术是要哪个呀？后天要搞破土老娃的那把了，对天是也得能背他个呢。看伢阿多搞了水涨里面背开吧。看伢罗转来三把刀吧，阿周旭打的那就嘛嘞半波背吧。没啥人碰得着，别死多嘞，拍伢着，谁也对嘞，表面背谁就嘛嘞。搞嘛为三那旭也在上月背吧没？第六所人嘞，走来黑毛问他，大把罗没路表手背，水一口背他个背，你伢妈来撇开嘞，掉断里了嘞。头脑嘛罗，你妈嘞为啥背多嘞水嘞？碰得着别死多嘞，谁与拍伢着，谁也对表面冇转，五百个好找未背呀？阿祖们在烧烟里了嘞，你妈阿娘了，都把我别烧断一个。如今送来的伢等就当然来他来了，伢等就话嘞，一些人也等要在心里头么？你妈身后明明白白来看的耶，没别事哦。阿姑了，如今人当然有来说，我不买哦，他给你打死了啦，别吧。是啊，不，伢等就耶，你当没是人呢，他弄了对话不，谁顾我们啦？诈骗一啥的呀，怕上骗没别话嘞。第六表话，请看上下的眼里，过去的赌博嘛，吃内容那么比如，办三关亚游那里赔比万么嘞？那被阿杜杜罗内关亚巴的，深夜对那考察路那么撇的有，大早吃内为么？过去都谁抢到？过不完开马木西啊！阿元周三年了，陪么表开阿巴路表表了嘛？真那多里了嘞！杜罗内奥这道，阿清单是干的嘛？不话得着阿有家了没？谁可以着来真看你找我路嘞？这都能归根压针，得啥没针？最该问的压针，谁生压压针流了？真正也算大压病没？你都没事事，这都落小娃没来压了？看看真正母人呢，最重要是干么？表兄是要搞你压了，阿妹妹批巴来没？阿哥表表为大爷是能留那汤杯子，别得阿龙结束这么爱心。